အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါစနေနေ့ရဲ့နောက်ဆုံးပွဲလည်းဖြစ်တယ်တကယ်ကိုအရေးပါတယ်ပေးသက်တွေအတွက်ရောပွဲကောင်းဖြစ်မဲ့လန်ဒန်ဒါဘီပွဲပေါ့လက်ရှိမှာ Chelsea ရော West Ham ရောက55မှတ်စီရထားတယ်ဒီပွဲမတိုင်မီမှာသူတို့ရဲ့အဓိကပြိုင်ဘက်ဖြစ်တဲ့ Champions League ဝင်ခွင့်ရဖို့ကြိုးစားနေတဲ့ Liverpool က Newcastle ကိုမထင်မှတ်ပဲတေးကြလိုက်တဲ့အတွက်ဒါ Chelsea ရော West Ham တို့ကဒီနေ့ပွဲအနိုင်ရတဲ့သူဟာတော်တော်လေးကိုအခြေအနေကောင်းမဲ့အခြေအနေဘူးဆိုတော့ဒါနှစ်သိန်းလုံးအတွက်တကယ်အရေးပါတယ်ဆိုတော့ဒီပွဲမှာ Thomas Tuchel ကတိုက်စစ်ပိုင်းက Tammy Abraham ကို Giroud ကိုမသုံးဘဲ Hakan Ziyech ကိုလည်း force number 9မထားဘဲနဲ့ Timo Werner ကိုထားတယ်ပြီးတော့မှကွင်းလယ်မှာတော့ Christian Pulisic နဲ့ Mason Mount ပြီးဒီ wing back နေရာမှာတော့ Chilwell နဲ့ဒါ Azpilicueta ကိုဒါပထမဆုံးချိန် wing back ဖြစ်သုံးတယ်ပုံမှန်အားဖြင့် Reece James ကိုသုံးလို့ရှိရင်တစ်ဖက်က Hudson-Odoi ကိုသုံးပေမဲ့ဒီနေ့ပွဲမှာတော့ Azpilicueta ကိုသုံးပြီးတော့ center back မှာ Rudiger ရဲ့ဒါ Thiago Silva နဲ့ Christensen ပေါ့ဆိုတော့တကယ်တမ်းကြည့်တဲ့အခါမှာ proper center back 4ယောက်ပုံစံမျိုးသူထားတယ်ဒါဝက်ဆမ်မှာတော့အဓိကကစားမှာဖြစ်တဲ့ဒါ Mikel Antonio မပါနိုင်ခဲ့သလိုဒါသူတို့ကွင်းလေကဒီ Declan Rice နောက်ဘယ်နောက်ခံလူဒါ Aaron Cresswell နဲ့ center back က Craig Dawson ရောအားလုံးလွဲချော်လို့တော်တော်လေးကို weak ဖြစ်တယ်ဒါဝက်ဆမ်နဲ့ Chelsea ပွဲကအမှန်တိုင်းပြောရင်ဒါ Premier League မှာအကြိမ်90မြောက်တွေ့တယ်တယောက်နဲ့တယောက်တကယ်ကိုအကြိမ်နဲ့ကစားခဲ့ရသလိုတကယ်ခက်ခဲကစားခဲ့ရတယ်နှစ်သင်းလုံးကအရန်ထိုက်ဖြစ်တော့ပထမပိုင်းမှာရောဒုတိယပိုင်းမှာပါနှစ်သင်းလုံးသိပ် chance ပြဘူးဒါပေမဲ့ Chelsea သင်းမှာက quality အစီရေးသွေးများတယ်ကစားမတွေပိုပါတယ်ဒါ Chelsea ဘက်က movement လေးတွေကောင်းတယ်တစ်ချက်ထိုးဖောက်မှုတွေကဂိုးရနိုင်သလို Chelsea ဒီနေ့ပွဲမှာဒီ Timo Werner ကိုသုံးတဲ့နီးပြရဲ့အဓိကရွေးချက်ကဒီ Watson နောက်ခံလူတွေရဲ့ get him behind ပေါ့ဗျာဒါသူတို့နောက်ခံလူကြားတွေကနေဖြတ်ပြေးပြီးတော့ဒါသူတို့ဘက်က plan ကောင်းလုပ်ခဲ့တယ်ပွဲအတွင်းမှာလည်း Timo Werner ဟာဒီလိုမျိုးအချိန်2ချိန်3ချိန်လောက်လုပ်ခဲ့သလိုဒါ Chelsea ဘက်ကဂိုးရဖို့လေကြိုးတယ် Watson ဘက်ကတော့ဒါသူတို့အားသက်တဲ့ set piece တွေကိုအသုံးချဖို့လုပ်တဲ့အချိန်ဒါဒီနေ့ပွဲမှာ set piece တွေရတာတော့မှားတယ်ဒါပေမဲ့ဒါဆုံးဖြတ်ချက် decision တွေမှားနေတဲ့ final သက်မှာဒါသူတို့ဘက်ကထိရောက်တဲ့ product မျိုးမထွက်လာခဲ့သလိုတစ်ဖက်က Chelsea ရဲ့ခံစစ်က Thiago Silva ရော Rudiger ရော Christensen ရောတည်ငြိမ်ခဲ့သလိုဒါကွင်းလေက Kante ရောဂျိုဂျင်ယိုကိုတော်တော်လေးကောင်းတယ်ဒါ Chelsea တွေနဲ့အမှန်တိုင်းပြောရင်ပထမပိုင်းမှာဒါဂိုးတာရသွားတာဘယ်လိုမှရုန်းကန်ရသူဒုတိယပိုင်းမှာလည်းဒါသူတို့အနေနဲ့နည်းနည်းလေးဒါ 1-0 away from home မှာနိုင်နေပြီးတော့ဒါဥဆောင်ကိုရထားပြီးတဲ့အချိန်မှာသူတို့ရဲ့ defensive ခံစစ် mindset ကြောင့်ပဲနည်းနည်းထိုင်ကစားပြီးတော့တံပြန်တိုက်စစ်မှာပဲဒုတိယပိုင်းဂိုးရဖို့ပြင်ဆင်ခဲ့တယ်ဒါ Thomas Tuchel အနေနဲ့ Chelsea အသင်းကိုဒါလက်ရှိမှာရောဥရောပမှာပါဒါ clean sheet အများဆုံးပြိုင်ပွဲရဲ့မှာရအောင်စွမ်းဆောင်ထားတဲ့အသင်း Thomas Tuchel လက်ထက်မှာ Chelsea ဟာပြိုင်ပွဲရဲ့28ပွဲမှာ clean sheet စုစုပေါင်းသူရထားတာ28ပွဲပေါ့ဗျာပြိုင်ပွဲရဲ့28ပွဲဒီ clean sheet ရထားလို့ဒါဟာဥရောပတိုက်လုံးမှာရှိရင် Manchester City နဲ့အတူပူးတွဲအများဆုံးဒါတောင် Paris Saint-Germain မှာ23ပွဲ clean sheet ရထားတာ Tuchel ရဲ့ပွဲတော်တော်များများပါတယ်ဒါကိုကြည့်ချင်းအဖြစ် Thomas Tuchel အသင်းက 1-0 upဒါပြီးရင် job done ပဲခံစစ်ကို solid ဖြစ်ပြီးတော့ကောင်းတည်ငြိမ်ကစားမယ်ဒါပေမဲ့ဒီနေ့ပွဲမှာအစိုးရကအကောင်းကပါလဲဆိုတော့ဒါခံစစ်ပိုင်းကသူ့အနေနဲ့ပြောစရာမရှိဘူး improvement တွေအများကြီးရှိပေမဲ့တိုက်စစ်ပိုင်းမှာ Timo Werner ဂိုးရတယ်တိုက်စစ်မှုဂိုးရတယ်ဆိုတဲ့အချက်ကတော့ဒါသူ့အတွက်ကောင်းတဲ့သတင်းဒါပေမဲ့ကျွန်တော်တို့ပြည်သက်တွေမျှော်နေထားဆိုအရင်က Carlo Ancelotti ရဲ့အသင်းလိုမျိုး Antonio Conte အသင်းတခြား Jose Mourinho အသင်းဟောင်းတို့ဒါဒီလိုအသင်းတွေရဲ့ဒါ Frank Lampard ရဲ့အသင်းလိုပေါ့တိုက်စစ်ကဂိုးတွေမြိုင်သွင်းနေတာတော့မမြင်ရဘူးရတဲ့အခွင့်အရေးနည်းနည်းလေးကနေပဲရသမျှအခွင့်အရေးကိုအသုံးချပြီးဂိုးရမယ်ပြီးရင်ခံစစ်ကို shut down လုပ်ပြီးတော့ solid performance နဲ့အနိုင်ယူမယ်ဒါဟာဒီဘက်နောက်ပိုင်းပွဲမှာ Thomas Tuchel ရဲ့ Chelsea ရဲ့ဒါ game plan ပဲဒါပေမဲ့ဒီနေရာမှာReal Madrid နဲ့ Champions League ကစားရမယ့်ပွဲရှိတာလေသူတို့အတွက်အဓိကပြဿနာဖြစ်တဲ့အတွက်ကြောင့်သူတို့အနေနဲ့ကစားအားချန်တာတို့ဒါပွဲပြီးချန်တဲ့လူစင်းချန်တာတို့ဘာလို့အပြောင်းလဲလုပ်ခဲ့တယ်ဒါကြောင့်လေ Reece James လည်းမသုံးခဲ့သလိုတစ်ဖက်ကလည်းဒါ Kai Havertz ကိုလည်းနားခဲ့ပြီးတော့ဒါခံစစ်ပိုင်းနေကွင်းလေတွေတော်တော်များများကိုလည်းဒါဒုတိယပိုင်းမှာဆိုရင်တော်တော်လေးကိုထိန်းကန်တယ် Watson အနေနဲ့ဒါကွင်းလေက Declan Rice မပါတဲ့အချိန်တောင်ပံက Aaron Cresswell မပါတဲ့အခါမှာတော်တော်လေးအားနေတယ်ဒါ Jarrod Bowen နဲ့ Lingard တို့ကသူ့နီးသူ့ဟန်နဲ့ try တာပဲဒါပေမဲ့လည်း Chelsea ကန်စစ်ကိုထူးထူးခြားခြားချင်းချောက်နိုင်ခြင်းမရှိတလုံးလားပဲဗျာထောင်းကန်ဘောကရှုပ်ရှက်ခက်ကြနေတာကနေဒါ Azpilicueta လက်နဲ့ထိပြီးတော့ပခုံးနဲ့ထိပြီးတော့မှလက်ထိပြီးတော့မှဘေးထွက်သွားတယ်တလုံးတော့ပဲ Watson နေနဲ့ danger ဖြစ်တယ်ဒါ Chelsea ဘက်ကအမှန်တိုင်းပြောရင်ဒါဒီဂိုးရနိုင်မဲ့အခွင့်အရေးတွေထဲမှာဒါသူတို့ရဲ့အဓိကတိုက်စစ်မှု Timo Werner ဟာဆိုရင်လက်ရှိမှာဂိုးပေါက်ပြောက်နေရလဲကြာပြီဒါသူ့အနေနဲ့ဒီပွဲမှာထူးထူးခြားခြားဂိုးပြန်ရဖို့သူအချိန်စူးစမ်းရင်းကနောက်ဆုံးမှာသူ့အတွက် reward ရလာတယ်
ဒါသူဒီပြောမယ်တီမိုဗာနာကိုကျွန်တော်တို့နောက်ဒီဘက်နောက်ပိုင်းပွဲတွေမှာကြည်တာဘာတွေ့ရလဲဆိုတော့ဂိုးရတာမရတာကသူ့အပိုင်းဒါဂိုးရတာမရတာကသူ့ရဲ့ယုံကြည်မှုနဲ့ဆိုင်ကောင်းဆိုင်ပေမဲ့တပွဲလုံးအတွင်းမှာသူကဘယ်တော့မှမရက်ဘူးတောက်လျှောက် run နေတယ်ဒါကစားမဒီ Chelsea ကစားမတွေက 1-2 ရိုက်တာပဲဖြစ်ဖြစ်လမ်းကြောင်းနဲ့ချပြီးပြေးခိုင်းတာပဲဖြစ်ဖြစ်သူဟာအမြဲတမ်း opening ဖွင့်နေပြေးတယ်ဒါတချို့လုံးတွေဆိုရင် Mason Mount နဲ့ 1-2 ရိုက်တယ်သူပြေးပြီးတော့ one touch နဲ့ပြေးဖို့လုပ်တယ်နောက် Christian Pulisic နဲ့တစ်ခါထပ်လုပ်တယ်ဒါပေမဲ့ကစားမတွေကသူလိုချင်တဲ့ဘောလုံးလမ်းကြောင်းနဲ့ချပေးတဲ့ဟာတွေမပေးတာလည်းပါတယ်ဒါပေမဲ့လည်းပြောချင်တာက Timo Werner ဟာသူ့ရဲ့ work rate ကအရန်ချီးကျူးစရာကောင်းသလိုဒါ Chelsea ရတဲ့အနိုင် goal ဆိုရင်လည်းကွင်းလေကအန်ဂိုလိုခန်တီပေးလိုက်ရကနေအဲ့အချိန်မှာဝက်ဆန်ကလည်းမနိုင်ပြောရင်ဒါခန်းစစ်ကပုံမှန်ကစားရင်ခန်းစစ်3ယောက်ဒါပေမဲ့တကယ်တမ်းဆင်းတဲ့အခါမှာခန်းစစ်9ယောက်မှာကွင်းလေကစားမတွေဖြတ်ဆင်းတဲ့အခါမှာ9ယောက်လောက်ဖြစ်နေတော့ Chelsea ကလုံးဝကို space မရှိဘူးဝက်ဆန်ရဲ့ခန်းစစ်နောက်တန်းကနေကြော်ဖို့ space မရှိလို့ဒါအတော့အစိတ်လေးတွေကနေတော်တော်လေးခတ်တယ်ဒါပေမဲ့ဝက်ဆန်တိုက်စစ်ဆင်တဲ့အခါမှာနောက်တန်းမှာ space တွေများတဲ့အခါကိုကောင်းကောင်းအခွင့်ယူပြီးတော့ခန်တီပေးလိုက်တဲ့ဘောလုံးကနေဒါ Timo Werner ရသွားတယ်အဲ့ဘောလုံးဆိုရင်သူ့ရဲ့ holder blade လည်းကောင်းပြီးတော့မှအသင့်ပါလာတဲ့ Christian Pulisic ကိုပေးနောက်ဘေတောင်ပန်က overlap လောက်လာတဲ့ Van Chilwell ကဆင် Chilwell တော်တော်လေးကောင်းနေဗျ timing ကိုက်ပြီး area ကိုချပေးတဲ့အခါမှာလုံးဝကို Werner clear ဖြစ်ပြီးတော့အပိုင်ပိတ်သွင်းသွားတယ်ဒါသူ့အတွက်တော်ကြာပြီဗျဒီယာဒီမှာဆိုရင် Premier League က6ဂိုးမြောက်ဒါပြိုင်ပွဲရဲ့မှာဆိုရင်ဒါသွင်းဂိုး20မြောက်သူသွင်းနိုင်ခဲ့တာဒါသွင်းဂိုး20မြောက်မှာပါဝင်ပတ်သက်တာ Timo Werner အတွက်တကယ်တမ်းပြောရင်သူတော်တော်လေးရုန်းကန်နေရတယ်ဒါပေမဲ့လည်းဒါသူ့အနေနဲ့ဒါလက်ရှိနေထားရ17ဂိုးသွင်းပြီးတော့ပြိုင်ပွဲရဲ့မှာ17ဂိုးသွင်းပြီးတော့ကိုဖန်တီးပေးတယ် Premier League မှာဆိုရင်တော့6ဂိုးဒါပေမဲ့သူနောက်ဆုံးဂိုးသွင်းနိုင်တဲ့ Premier League သွင်းဂိုးကဒီနောက်ဆုံးသွင်းနိုင်ခဲ့တာက February လမှာနောက်ဆုံးသွင်းခဲ့တာအဲ့တုန်းက Newcastle ကိုနိုင်တဲ့ပွဲမှာသူဂိုးသွင်းတာဆိုတော့ဒါသူ့အတွက် Premier League 23ပွဲအကြာမှာဒုတိယမြောက်သွင်းဂိုးရခဲ့တယ်ဒါ Chelsea အတွက်လည်းအရေးပါလို့ဒီ Champions League ကန်တော့မဲ့အချိန် Timo Werner အတွက်လည်းယုံကြည်မှုရခဲ့တယ်ဒါ Christian Pulisic ကတော့ဒါ chance တွေ try ခဲ့ပေမဲ့ဒါ Mason Mount ရဲ့ဒုတိယပိုင်းမှာကန်သွင်းချက်တစ်ချက်ကိုသမား Fabianski စေလို့ပြန်ထွက်လာတာကို Timo Werner ဒုတိယမြောက်အနိုင်ကိုရနိုင်မဲ့ဒါသူဟန်ချက်နည်းနည်းလောပြီးတော့ဒါပိတ်လိုက်တာဘေးထွက်သွားတယ်ဒါကလွဲရင်တပွဲလုံးမှာသူတော်တော်လေးမစိုးဘူးစူးစမ်းတယ်လို့ပြောသလိုဒါကွင်းလယ်မှာတော့ Mason Mount တော်တော်လေးကောင်းတယ်နောက်ခန်းစစ်ကတော့ဒါပြောကြမလို့ solid ဖြစ်တယ်ဒါ Chelsea အနေနဲ့ဒါအဝေးကွင်းမှာ job done ပေါ့သူပြင် London Derby မှာသူတို့အနေနဲ့ဒါနောက်ဆုံး3နှစ်ဆက်မနိုင်ဒါ3နှစ်မို့4နှစ်ရှိပြီသူတို့မနိုင်ဘူး away from home မှာဒါပြီးခဲ့တဲ့နှစ်ကဆိုရင်ဒါယာမလန်ကိုရဲ့နောက်ကျကိုနဲ့ Chelsea ရှုံးခဲ့ဘူးတယ်ဒါကိုကြည်ချင်းအပြည့် Chelsea ဟာသင်ခန်းစာကောင်းယူထားတယ်ဒါဒုတိယပိုင်းမှာဆိုရင် Tammy Abraham လည်းဝင်လာတယ် Tammy Abraham ဆိုရင်လည်းဒါ14ပွဲဆက်တိုက်လုံးဝပါဝင်ခွင့်မရဘဲနဲ့ဒါသူ့အတွက်ပထမဆုံးပါဝင်ခဲ့ရလို့ပွဲပြီးကန်ဒီမှာ Mason Mount ရဲ့ cross ကနေသူဂိုးရနိုင်မဲ့အပိုင်ခေါင်းတိုက်ချက်ရှန်ထွက်သွားတယ်ဒါပေမဲ့ overall performance ရကြည့်ရင် Weston ဘက်ကလည်းအရန်ကြီးမညံ့ခဲ့တယ်လို့သူတို့လည်းအကောင်းကောင်း create တော့မလုပ်နိုင်ခဲ့ဘူးဒါပွဲကတကယ် tight game ဖြစ်တဲ့အကျိတ်နဲ့တကယ်ကြက်တဲနဲ့ခက်ကစားခဲ့ရပြီးတော့ဒါအခွင့်အရေးကိုအသုံးချတဲ့ Chelsea ကအနိုင်ရသွားတယ်ဒီနေရာမှာကျွန်တော်ပြောချင်တာက Danley ရဲ့ဆုံးဖြတ်ချက် Craig Kavanagh ပေါ့ဘာလဲဆိုတော့မိနစ်80လောက်မှာ Chelsea ကဘယ်ချမ်းဘန်ချီဝဲကိုပြစ်ဒဏ်ကျူးလွန်လို့ဆိုပြီးတော့ Weston ရဲ့နောက်ခံလူဒါဘာဝိုင်းနာကိုထုတ်လိုက်တယ်Fabian Barboina ဆိုတော့ဒီလုံးမှာဘောလုံးကျလာလို့သူကကန်လိုက်ရာကနေ follow through ဖြစ်ပြီးတော့ဒါဘန်ချီဝက်ကိုသွားကန်မိတဲ့ကြောင့်ထောက်ခံလိုက်ရတယ်ဆိုတော့တခါလေကြာရင် Premier League ကိုနားမလဲတာဒါရည်ရွယ်ချက်ပါပြီးပါတာလဲမှုတ်သလိုသူကိုယ်တိုင်ကဘောလုံးရှင်းထုတ်ရင်းကဒါနောက်က follow through ကထိသွားတာဆိုတာကသူကဒီဘန်ချီဝက်ကိုဒဏ်ရစေတဲ့ရည်ရွယ်ချက်နဲ့သူဖြတ်ထုတ်တာလည်းမဟုတ်ဘူးဖြတ်ထုတ်လို့ရှိရင်တော့တမျိုးဒါအနီးကပြလို့ရပါမယ်ဒါသူကိုယ်တိုင်သူ့အတူဘောလုံးရှင်းထုတ်ရင်းကဒါရှင်းထုတ်ရင်းကအရှိန်နဲ့ဒီချေဝဲကိုသွားထိတာဗျချေဝဲကိုသွားထိတဲ့ခါမှာ तू ကသူ့ရဲ့ဒီထိသွားတဲ့ခြေထောက်က high ဖြစ်သွားတော့ချေဝဲကို injury ဖြစ်စေတဲ့ဒါ serious foul play ဆိုပြီးတော့VAR ကဆုံးဖြတ်ချက်ချလို့ Craig Kavanagh ကို VAR သွားကြည့်ခိုင်းတယ်ဆိုတော့ VAR ကြည့်တဲ့ခါမှာ Craig Kavanagh ကအဝါကပ်အစာအနီးကပ်ပြပြီးတော့ဒါသူ့ကိုထုတ်လိုက်တယ်ဒါခကြရင်ကျွန်တော်ပြောဒီနေ့ပွဲမှာဆိုရင်ကြည့်ဗျာဒါဒီစနေမှာဆိုရင်လီဗာပူးကဒါကာလန်ဝါဆန်ရဲ့ခြေပါကိုပေးရမယ့်အခြေအနေမှာလက်ထိဘောဖြစ်သွားတဲ့အတွက်ဒါတကယ်ဆိုရင်ဒါ तू သိတော့မသိဘူးဗျာ तू ကန်နေကိုသမား Alisson နဲ့ထိပြီးပြန်ထွက်လာတော့ तू ဒီမှာထိပြီးတော့ तू ကန်လိုက်ချိန်မှာဂိုးရတယ်ဒါပေမဲ့လည်းဒါအရန်ကန်ဆိုးတယ်ဒါအခုဆိုရင်ကြည့် VAR ကဘာပြောချင်လဲဆိုတော့ inconsistent ဖြစ်တာမနေ့က Everton နဲ့ Arsenal ပွဲဆိုရင်လည်းကြည့်လိုက် Nicola Pepe injury ဒါဘယ်လိုပြောမလဲဒီ line ပေါ်မှာရှိပေမဲ့လည်း offside ဖြစ်တတ်မှာတယ်အခုကကျွန်တော်တို့အင်္ဂလန် Premier League မှာပြဿနာကဘာလဲဆို offside ကို तू က clearly မြင်နေတဲ့ပုံစံနဲ့မတိုင်းပဲနဲ့ full တွေ6ထောက်တွေဘာတွေနဲ့မတိုင်းဘူး तू ကဒါဥမာဆိုချင်တာက
outside လမ်းကြောင်းပေါ် line ပေါ်မှာရှိတဲ့အခါမှာလက်ထွက်နေလို့ရှိရင်လက်ကိုမတိုင်းဘူးပခုံးနဲ့တိုင်းတာတို့ဒါကျွန်တော်ပြောချင်တာကမျိုးလုံးနဲ့တန်းမြင်တဲ့ဟာကိုတိုင်းလိုက်မြင်အကျော်ရင်အောက်တယ်ပဲအဲ့လိုမဟုတ်ဘူးဒါ Premier League ကဒါအဲ့ဒါကြောင့်မလို့ဒါ UEFA နဲ့ကွာတာဥရောပဘောလုံးဖွဲ့ချုပ် UEFA ကဒါ Premier League လို့မဟုတ်ဘူးဒါ Premier League လို့တိုင်းကျင်တာနဲ့တိုင်းတာမဟုတ်ဘူးသူတို့မှာစမ်းတက်ရှိတယ်ဒါထွက်လာတဲ့ပုံမူတည်ပြီးတော့အကုန်တိုင်းတယ်ဆိုတော့ထွက်လာတဲ့ image မှာဘယ်လောက်ပါလဲဒါထားပါတော့ခေါင်းကြီးလက်ကြီးကထွက်နေပြီးတော့ body တွေအကုန်လုံးကြံခဲ့လို့ရှိရင် Premier League ကအဲ့လက်ကိုမချိန်ဘူးအောက်က body နဲ့ဟိုဘက်ကလူနဲ့ချိန်တာအဲ့လိုမျိုး UEFA ကအဲ့လိုမဟုတ်ဘူးရိုးရိုးပဲလက်ထွက်ရင်လက်နဲ့ချိန်တယ်နောက်ဆုံးထွက်ခဲ့တဲ့ဟာနဲ့တို့ကချိန်တာပြီးတော့ UEFA မှာကကျွန်တော်တို့ Premier League လို့replay ပြန်မပြဘူးဗျာ VR ဆုံးဖြတ်ချက်ကိုဒါ Premier League ကတော့ပြန်ပြတယ်ဒါပေမဲ့ inconsistent အရန်ဖြစ်လွန်တယ်မှားတဲ့ခါအရန်မှားတယ်ဒါလူကြီးတွေကမကြည့်လိုက်နဲ့ဒီဘယ်လိုပြောမလဲ monitor ကိုသွားကြည့်ပြီဆိုရင်အဲ့ဒီအတင်းကထုတ်ခံရပြီအဲ့လိုမျိုး monitor သွားကြည့်ပြီးကန်ဆိုတာအာဆင်တသိမရှိတယ်ဒါကတော့ကကြရင်လေ VR နဲ့ပတ်သက်ပြီးတော့ကိုယ့်အသင်းကိုတကူအားမရဘူးကိုယ့်အသင်းအမြဲတမ်းကန်ဆိုးနေတယ်ဒါပေမဲ့ဒီနေ့ပွဲမှာ Chelsea ကဒီတယောက်တာရသွားတဲ့အချိန်မှာ Watson ထုတ်ခံရတဲ့ဒါ Fabian Barboina ရဲ့ပြစ်ဒဏ်ကနည်းနည်းလေးပြင်းထန်နေဗျဟုတ်တယ်ကစားတာ foul ဖြစ်သွားတာတော့မှန်တယ် follow through ကသူလည်းမတက်နိုင်ဘူးဗျသူ့ဟာသူဘောလုံးကန်ထုတ်ပြီးတော့ရှင်းရင်တာကအရှိန်လိုပြီးတော့ဟိုကောင်သွားထိတာကိုဒါဟိုကောင်ကို serious foul play ဖြစ်တယ်ဆိုပြီးတော့ဒါဓာတ်ရိုက်အနီးကပြတယ်ဒါပေမဲ့ဒီနေ့ပွဲနိုင်သွားတဲ့အတွက် Thomas Tuchel ကိုတော့ချီးကျူးရမယ်။ဘာကြောင့်လဲ။ Chelsea နီးပြသမိုင်းမှာဒီလိုမျိုးဘယ်သူမှမလုပ်နိုင်ခဲ့သလိုနီးပြတစ်တယောက်အနေနဲ့အဝေးကွင်း17ပွဲဆက်ရှုံးပွဲမရှိစံချိန်ရအောင်စွမ်းဆောင်ထားတယ်ဒါအဝေးကွင်းဆိုရင်10ပွဲပေါ့ဗျာဒါဟာ Thomas Tuchel အတွက်ဒါ Premier League မှာအဝေးကွင်း10ပွဲဆက်ရှုံးပွဲမရှိရအောင်စွမ်းဆောင်ထားတဲ့ပထမဆုံးနီးပြဖြစ်သလိုဒါဒီလိုမျိုးစွမ်းဆောင်ပေးတာက Claudio Ranieri ဒီ2015ခုနှစ်က Leicester City တို့17ပွဲဆက်ရှုံးပွဲမရှိကစားနိုင်ခဲ့တယ်ဒါကိုကြည့်ချင်းအပြင် Chelsea နဲ့ Thomas Tuchel တို့အဓိကပြိုင်ဘက် Watson ကို3မှတ်ဖြတ်လိုက်သလိုလီဗာပူးကိုလည်းအမှတ်ဖြတ်လိုက်တယ်ထော်တနမ်ကိုလည်းအမှတ်ဖြတ်လိုက်တဲ့အတွက်ကြောင့်သူတို့ရဲ့ top 4 race ဟာတော်တော်လေးအခြေအနေကောင်းသွားပြီဖြစ်ပါတယ်ဒါပရိသတ်တွေကရော Thomas Tuchel နဲ့ Chelsea ဘိုင်းမှာဘယ်ဘိုင်းတွေမှာအားနည်းနေသေးတယ်ဘယ်ဘိုင်းတွေကတော့လိုအပ်ချက်ရှိပေမဲ့ဘယ်ဘိုင်းတွေကတော့တော်တော်လေးတိုးတက်လာပြီလို့ထင်လဲဒါကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်လည်းအားလုံးကိုကျေးဇူးတင်ပါတယ်ရေးတော်ပုံအောင်ရမည်